အဲ့ဒါကြောင့်ဘာမှမဖြစ်ချင်တော့တာပါပဲဘာမှမဖြစ်အောင်ဆိုတာဖြစ်မှုတွေဖြစ်စီတယ်ဖြစ်ကြောင်းအစအာယုံ၆ခုကပေါ်လာသမျှဘယ်လိုပုံစံနဲ့ပဲပေါ်ပေါ်အာယုံတည်တဲ့စိတ်မဖြစ်ခင်ဖြတ်ပစ်တဲ့ကျင့်စဉ်ကိုအဓိကထားပြီးအဆက်မပြတ်လေ့ကျင့်နိုင်မှာဖြစ်မယ်အဲ့ဒါကြောင့်လေဘာမှမဖြစ်ချင်တော့ဘူးလို့ဆုံးဖြတ်ရင်ဒုက္ခတန်တရားတွေကလွတ်မြောက်ကြောင်းကျင့်စဉ်တ
ပြမှုတွေရှိနေသမျှဒုက္ခတွေကမလွတ်မြောက်နိုင်ဘူးဆိုမှတော့ဒုက္ခတွေကလွတ်မြောက်ခြင်းနေတဲ့ဥစဉ်အနေနဲ့အာယုန်တွေအာယုန်သိတဲ့စိတ်တွေကိုဘယ်လိုနည်းနဲ့မှမလိုချင်တော့ဘူးချွင်းညက်အနေနဲ့မလိုချင်ပေမဲ့ရနေမှာဆိုလို့မမေ့မလျော့သတိထားပြီးအာယုန်မှန်သမျှဖြတ်တောက်ဖယ်ရှားရင် တန်တရားထဲမှာဘဝပုံစံမျိုးစုံနဲ့ခရီးသွားနေရတဲ့ဒုက္ခခြေလမ်းတွေကိုရပ်ပြင်နေတာပါပဲဖြစ်မှုတွေချုပ်ငြိမ်းရပ်တန့်သွားအောင်လေ့ကျင့်နိုင်ရင်ဖြစ်မှုတွေကြောင့်တန်တရားလည်နေရတဲ့ဒုက္ခတွေတွေကလွတ်မြောက်သွားနိုင်တယ်လို့ဘုရားဟောကျင့်စဉ်တွေကအာမခံချက်ပေးထားတော့မြတ်စွာဘုရားထားခဲ့တဲ့ကျင့်စဉ်တွေကိုယုံယုံကြည်ကြည်နဲ့ကိုယ်တိုင်လည်းကျင့် တန်တရားတလျှောက်လုံးမှာတင်ရှိခဲ့တဲ့ကျေးဇူးကျွေးတွေကိုလည်းကိုယ်တိုင်လေ့ကျင့်အားထုတ်လို့ရတဲ့အသိဉာဏ်တွေနဲ့ကြည်အောင်ဆက်ခဲ့ပါရစေ။